ငါစမ်းတဲ့တွေ့တော့ပြီးခက်ပြက်နေလောက်တဲ့အုံနောက်နဲ့တခန်းရက်သွားတဲ့လွမ်းဆက်တစ်ခုအကြောင်းကိုချင်းပုတ်ထိုင်ရေးနာကျင်နေသောနှင်းစီကိုမတိကျဲကြုံမင်းလုံနိုင်သေးဖက်ဖက်ကစိုက်ပြိုးလာသောဝမ်းနဲ့စိတ်တွေမရှင်းထုတ်နိုင်သေးလွမ်းရရှိတဲ့နာစရာနဲ့ဖြေတဲ့တကယ်နဲ့လွမ်းတဲ့အချိန်မှာနာစရာတွေကိုမတွေးနိုင်ခဲ့တာငါပါပဲလေငါကောင်းငင်အမြဲတမ်းမိကိုရမို့လို့မလာပါနဲ့ဒီဆောက်ခဲ့သမျှအားလုံးကနောက်ဆုံးမှရာကွဲပြစ်ထင်ခဲ့တာဒီတစ်ခေါက်ဒီတယောက်နဲ့ရိုးပြေပြကျော်လိုက်မိုးတွေကြမိမတယောက်ကိုလက်ထက်ချင်းငယ်ချင်းမျိုးပါခုတော့တိတ်နေငိုချတိုင်းငါမှအမောင်လေးသာရွှဲဆိုလို့အချစ် acrylic နှစ်တွေ canvas ပေါ်မှာခြောက်သွေးခဲ့တယ်လို့မျိုးဒီတစ်ခါဆောင်းတော့ရည်စရာကောင်းအောင်မဲ့ပန်းလေးရဲ့ချိန်တွေကကူစားသွားပြင်မဲ့ချိန်တွေဟာရန်နေနေမင်းတို့ခန်းလေးတွေကလွမ်းတေးတွေစိုးဖို့အတွက်ရန်အေးနေလောက်တယ်မစ်ချေလန်းလေးတွေရွေးလန်းတိုင်းမှာချမ်းမြေစေအစင်မပြေဘူးဆိုလဲပြန်လာခဲ့တီငိန်နေတော့မှဗီလိန်နေပေးတဲ့စိတ်တန်ရဟာမနဲ့အန်နာနင်ဗမာနဲ့ညရောက်တိုင်းမှာရောင်ရမ်းတော့မဲ့နင်းကိုခေါ်သွားတဲ့နင်းမေစောက်ကောင်မကြီးကိုစောက်ရမ်းမုန်းတယ်အားလုံးကိုတစွတ်တို့တောက်ကန်းအေးမှမကြောက်တဲ့အနာဂတ်မရှိငါလိုကောင်ရဲ့ဘေးမှာမနေတာကောင်းတယ်အန်နာနင်တီလာငါဘဝမှာငါလိုအပ်တာနင်းရဲ့ဂီတာတစ်လက်ကြပြောတဲ့ဘုံရဲ့နဲ့စကေပါတစ်ချောင်းပဲဒီနာကျင်ချင်းတွေအားလုံးဟာလဲဘာလိမ့်မှပျောက်မလဲစိတ်တစ်ခုလုံးဟာကြိုးချေလို့ဒါမိမတယောက်ရဲ့လာစိမ့်ကမှုတွေကြောင့်ကြာလာတဲ့မျက်ရည်သာစွမ်းရင်ရှိခဲ့ရင်အစိုးရလာသိမ်းသွားတော့တယ်